ရာရီတိုင်းအမြောင်မြို့နယ်တွေကလယ်သမားတို့ဟာပုံစံခွန်မရတာကြောင့်အခက်အခဲတွေရှိနေတဲ့တဲ့ရင်ကိုတော့အကူအကူကြီးကပြပုတ်ထားပါရရှင်။မြောင်မြို့နယ်စင်သေးကျေးရွာအုပ်စုနေလယ်သမားတွေဟာလယ်လုံနေရတော့လဲပုံစံခွန်နဲ့မရှိလို့စိုက်ပံချင်းဝင်မရတာကြောင့်အခက်အခဲရှိနေပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာဌာနဆိုင်ရာတွေကိုတင်ပြတိုင်ကြားတော့လဲအခုထိအဆင်မပြေသေးဘူးလို့ဥဆောင်လှုပ်ရှားသူတွေကပြောပါတယ်။ကျွန်တော်ဓာရီစိုက်ပံပထမရရှိဖို့အတွက်တော့ကျွန်တော်2013ကတခါတင်ခဲ့တယ်ပေါ့လေ2013ကရေကင်းအစိုးရလက်ထက်ကကျွန်တော်တင်ခဲ့တဲ့ချိန်ကတော့ဒီလေယာကြီးကဘလောက်ဒီဝါပြီလဲဆိုကျွန်တော်ဝါပေါ့တစ်စီတစ်ပိုင်းပုံစံကောင်တစ်စီတစ်ပိုင်းရခဲ့တယ်ပေါ့ကျွန်တော်အခု2013ကတင်တာပုံစံကောင်အမှတစ်စီတစ်ပိုင်းရလာခဲ့တယ်ဧကသုံးကကျွန်တော်တင်တာနောက်2016မှာတင်တဲ့အခါမှာကျွန်တော်ဒီပုံစံကောင်တော့မရှိသေးဘူးရေနေနောင်တတော်ကျွိုင်းထဲမှာလဲလုံနေတာဖြစ်တာကြောင့်ပုံစံခွန်ထုတ်မပေးတာလည်းဖြစ်ပါတယ်ဒီတတော်ကျွေးနဲ့ကလေတွေကိုပုံစံကုန်ထုတ်ပေးဖို့တင်ပြခဲ့တာ2019ခုနှစ်ကတည်းကဖြစ်ပြီးလေက300ကျော်အတွက်ရှောက်ထားခဲ့တာပါဒါပေမဲ့အဲ့ဒီလေတွေကလေက136ဧကကိုသာပုံစံခွန်ချပေးခဲ့ပေမဲ့185ဧကကိုတော့ပုံစံခွန်ချပေးတာမရှိဘူးလို့ဒေသခံတွေကပြောပါတယ်ဒီလေတွေဟာဘိုးစင်ပေါင်ဆက်လုပ်ကံခဲ့တဲ့လေတွေဖြစ်တယ်လို့လေသမားတွေကပြောပါတယ်ဒီလေတွေဘရုံးအောင်စတဲ့ဆိုတော့ကျွန်တော်တို့မိဘတွေအစဉ်ဆက်ကစိုက်ပျိုးလာခဲ့တဲ့လေတွေပါကျွန်တော်မိဘတွေမရှိကျွန်တော်ခွဲလုပ်ခဲ့တဲ့တောင်နှစ်ပေါင်း30ကျော်ပါပြီဒီလေတွေကကျွန်တော်တို့အစားတုံးကတော့တောင်ဝင်ခြေတွေလည်းချရပါတယ်ဘန်အိုဒီငွေတွေပါတွေထုတ်ပေးတာလည်းရခဲ့ပါတယ်တကယ်လို့များဟိုမိုးတွေပါတွေရာသီတွေအခက်မသိလို့စပားတွေပါတွေကြံခဲ့ရင်ကျွန်တော်တို့ခေါ်ခဲ့ပြီးတော့တောင်းဒါခါတဲ့တနေကုန်အစားတွေပါတွေထမင်းပါညာအောင်မကျိုးကျွန်တော်တို့အဲ့လိုပဲစခါတစ်ခုမှခေါ်ပြီးတော့ကျွန်တော်တို့မချရင်မရဘူးဖမ်းမစီးမယ်တဲ့ပြောဆိုတွေခံခဲ့ရပါတယ်ကျွန်တော်ဒီလေဒီပုံစံဖုံတောင်းဆိုမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာတစ်တော်နဲ့အုပ်ချုပ်ရေးဌာနတွေကိုဆက်လက်တင်ပြပေးထားတယ်လို့အုပ်ချုပ်ရေးမှူးကပြောပါတယ်ကျွန်တော်ဒါတတော်ချင်းမြင်ဖြစ်နေတယ်တတော်ဥစည်းဌာနကိုတင်ပြထားတယ်နော်တတော်ဥစည်းကနေပြီးတော့ကျွန်တော်ဖွင့်ဆင်ပြီးတော့တောင်းတွေကိုဆက်ပြီးတော့ကျွန်တော်ပါဝင်မယ်နော်တောင်းတွေကိုဆက်ပြီးရှင်းပြတဲ့အခါကျတော့ကျွန်တော်တော့တင်တော့အနည်းတစ်ဝိုက်ကပြည်ရေးပေါ့ဖြစ်နေတယ်ဆိုတော့အဲ့နေရာလေးကိုတော့အင်းဟာလောက်ကစားဖို့တည်းနဲ့ခြားထားပြီးတာပေါ့နော်။ကျန်တဲ့အခြားနေရာလာလို့တဲ့တောင်းတတွေကိုတော့နောက်ပိုင်းခဏရနေပြီးတော့ပေါ့နော်။ခုပြည့်ကြလာတဲ့အချိန်ကြရင်တော့ဦးစားပေးဆောင်ရပါမယ်အဲ့လိုပြောတာ။ဟုတ်ကဲ့။ဒီလယ်မြေတွေဟာ1990ခုနှစ်ဝင်းကျင်ကတည်းကစတင်လုပ်ကံခဲ့တဲ့လယ်မြေတွေဖြစ်ပြီး2012ခုနှစ်အထိအစိုးရရဲ့ချင်းငွေထုတ်ချင်းမှုကိုရရှိခဲ့ကြပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ပုံစံကမရှိတာကြောင့်စိုက်ပျိုးစိတ်ရန်နာထားခံလိုက်ရတာဖြစ်ပါတယ်။ကျွန်တော်ကိုကိုကြည်ပါ